อ๋อโอเคมั้ยဆရာမင်းမြတ်သူရာရဲ့ပြစ္စမမြောက်မိုးနှမ်းမယ်အပိုင်း73ခဏကြာတွင်ပတ်တီးကိုစီစီထားတဲ့လူစုကောင်းဆောင်ဖြစ်တေဥဆောင်သူနှင့်အဖွဲသားများသည်မိုးနှမ်းမယ်တို့အားအနုညွတ်တောင်းမှန်ကြလေသည်ထိုခိုက်မှာပင်အင်ကြီးရှိသူကားရက်လာပြီးကားပေါ်မှစားတော့ဖွဲရာများကိုအမျိုးသမီး၏အဖွဲသားများကတွားရောက်ယူသည်အမျိုးသမီးကရှီမော၍ဒီနေ့ညညစာကိုရှင်တို့နှစ်ယောက်နဲ့အတူပျော့ပျော့ပါပါစားကျင်လိုပါလို့ပြောတယ်။ထို့နောက်တွင်လွန်စွာရှီလျားတဲ့စပွဲကုံကြီးနှခုံကိုဆက်၍မြို့ထဲမှဝယ်လာတဲ့တရုတ်စာမျိုးစုံကိုတင်သည်။ပြီးနောက်မိုးနှမ်းမယ်တို့အားအစားအစာများဖြင့်ချွေမွေးဧည့်ခံသည်။မိုးနှမ်းမယ်တို့သည်စာစာဖြင့်အစားအစာများကိုစားတော့တယ်။ထမင်းဝိုင်းတွင်ပတ်သီးကိုစီဖြင့်စားတော့နေသူများကိုကြည့်၍မိုးနှမ်းမယ်ကအာနာဟန်ဖြင့်ရှင်တို့ကိုဒံယာရအောင်တိုက်ခိုက်မိတာခွင့်လွတ်ပါရှင်။ထိုအခါဒံယာရသူများကရှီမော၍ကျုပ်တို့ကိုတောင်းမန်စရာမလိုပါဘူး။ကျုပ်တို့ရဲ့အပြုမူကလူဆိုးသမ ्या တွေရဲ့အပြုမူပဲ။ခံရတာတောင်းနေသေးရဲ့လို့ပြောလေသည်။မိုးနမေကတေယုအမျိုးသမီးပေးတဲ့လက်ဆောင်ကြောက်စိမ့်လေးကိုကြည်၍၎င်းအားလက်ဆောင်တုတ်ပြန်ပေးလို့သဖြင့်ရေပန်းတွင်ဆွဲထားတဲ့ကြောက်စိမ့်ဆွဲပြားလေးကိုတအံတော်ကြည့်၍ဟင်ကြောက်စိမ့်ဆွဲပြားလေးကိုပြန်တွေ့ပြီးဝမ်းတားလိုက်တာဒီဆွဲပြားလေးကိုရှင်ဘယ်ကရတာလဲလို့မိ мян နေမိုးနှမေကတရုတ်ဖျားချောင်းပန်ဝင်းကျင်မှခောက်ရခြင်းဖြစ်ကြောင်းပြောဆိုတယ်တရုတ်မျိုးသမီးကဝမ်းမြောက်ဝမ်းသာဖြင့်ဥစ္စာရှင်မှန်လို့ပြန်တွေ့ရတယ်ဆိုတာသိမှန်တာပဲဒီဆွဲပြားလေးဟာကျမရဲ့ဆွဲပြားလေးပါဆွဲပြားပေါ်မှာတရုတ်ဘာသာနဲ့လုံမိန်လို့ရေးထိုးထားတယ်ကျမအမေမသေးခင်ကအမတ်တရပေးခဲ့တဲ့အမွေပါလွန်ခဲ့တဲ့နှစ်ကတရုတ်ဖျားချောင်းတွေလှည့်ပြီးရှစ်ခိုးရင်နဲ့ကြောက်စိမ့်ဆွဲပြားလေးပျောက်သွားရတာပါကြောက်စိမ့်ဆွဲပြားလေးပျောက်သွားလို့ကျမစိတ်တွေတိတ်ထိတ်ကြိုက်ပါတယ်အခုဆွဲပြားလေးကိုပြန်တွေ့တာရှင့်ကိုဘလို့ကျေးဇူးတင်ရမှန်းတောင်မသိတော့ပါဘူးထို့နောက်တွင်တရုတ်အမျိုးသမီးကမိုးနှမ်းမယ်တို့အားညံ့ညံ့နေပြီဖြစ်သဖြင့်ဤအိမ်ကြီး၌အိတ်ဆက်ရန်ပြောတယ်ညနေတာကအိမ်ကြီးကိုမျက်လုံးဝေးကြည့်၍ဒီအိမ်ကြီးကတရေချောက်တယ်ဆိုတာတကယ်လားလို့မေးမြန်းတယ်။လုံမိန်ဆိုတဲ့တေဦးမလေးကရှီမော၍မချောက်ပါဘူးရှင်။ရှင်တို့ကြောက်အောင်တမင်ချောက်ပြောတာပါ။ကျမလည်းတရေချောက်တတ်ပါတယ်။တရေချောက်ရင်ဒီအိမ်ကြီးမှာဘယ်နေဝင်မလဲရှင်လို့ပြောသည်။ထိုနည်းညာကညတော်နေသည့်အထိစကားဖောင်ပွဲကြရင်မိုးနေမယ်လို့သုံးရောက်သည်ညမအရင်ချများကဲ့သို့ခင်မင်သွားသည်။တေဦးမလေးလုံမင်ကမိုးနှမေရဲ့ဘဝနောက်ကြောင်းကိုမေးမြန်းရာမိုးနှမေကသူမဘဝနောက်ကြောင်းကိုပြည့်စုံစွာပြောပြတယ်။ထိုအခါလုံမင်ကတပြင်းချ၍ဒါဆိုရင်ရှင်ကပေတလူဆိုတဲ့လူယုံမာကိုရှာပြီးကလတ်စားချင်မယ်ပေါ့လို့မေးမြန်းတယ်။မိုးနှမေကလက်သီးဆုပ်၍သူ့ကြောင့်ကျမတို့မိသားစုဘဝပြတ်ခဲ့ရတယ်။သူ့ကိုကျမလုံးဝမကျေနပ်ဘူးလို့ပြောတယ်။ထိုအခါမြားနန္ဒာကဝင်၍ရှံကိုရန်ချင်းမတုံနှင်းမှနေတော့ရှင်ပြီးခဲ့တာတွေပြီးပြီပဲလို့ဖြောင်းဖြားလေသည်မိုးနှမေကဟင်အင်းကျမကတော့မပြီးနိုင်ဘူးဒီလူကြီးကိုလက်စားမချေရရင်ကျမဘဝဟာမပြည့်စုံတယ်လို့ခံစားရမှသိကြတယ်လို့ပြောလေသည်ထိုအခါလုံမေကအံ့ကျိတ်၍ရှင်နဲ့ကျမအဖြစ်ချင်းအတော်တူပါလေလွန်ခဲ့တဲ့၅နှစ်လောက်ကမိုးနဂါးသားဆိုတဲ့သားတလက်အကြောင်းပြုပြီးလူကောင်းမာကြီးတယောက်ကိုဂလတ်စားချေတိုက်ခိုက်ခဲ့တယ်။ဒီအမှုကြောင့်ကျမရဲ့ချစ်သူဟာထောင်တန်းခံခဲ့ရတယ်။ဂလတ်စားချေတိုက်ခိုက်တခုကိုကျူးလွန်တော့မယ်ဆိုရင်စာပလင်မင်းအောင်ဆိုတဲ့စုံတော့တယောက်ကိုတတိပြုပါ။ဒီလူဟာမြမပြီးစုံတော့ပွဲမှာအတော်ဆုံးစုံတော့တယောက်ပဲ။သူရှိနေတဲ့၍ဘလို့အမှုမျိုးကိုမှကျူးလွန်ဖို့မလွယ်ဘူး။ဒါကြောင့်စာပလင်မင်းအောင်ကိုအထူးတတိပြုဆိုကျင်တယ်လို့ပြောသည်။မိုးနှမေကမယုံနိုင်အဖြစ်စာပလင်မင်းအောင်ကဒီလောက်စွန့်လို့လား။သူကတကိုးရှင်တယောက်မို့လားလို့ရေရွတ်တယ်။လုံမင်းကတက်ပြင်းချ၍ကျမချစ်သူကိုခြောက်နှဲကိုပို့ခဲ့တာစာပလင်မင်းအောင်ပေါ့။ကျမလည်းသူ့ကြောင့်ကြားကစားကရှင့်လို့ပဲမယုံနိုင်ခဲ့ဘူး။ဒါပေမဲ့သူဟာကျမပြောတာထက်အများကြီးပိုအစွန့်ထက်တယ်။ထိုနောက်တွင်မူညတော်နဲ့နေပြီဖြစ်တဲ့ဖြင့်မိုးနှမေတို့သည်အိတ်ဆက်ခဲ့တယ်။
นาตันีโตชาวเทคาเชียวมาลีลงเมย์อภัยดามยากะโมเนเมโรอาเอ็งได้ยาวไล่แหลมปูซองเนมิวตูมิวดามยาดีเสียมาลีเนียวมิวบอมาเผาตัวเด็กเพียงจะแอนจะอ๋อเพียงในใจเลยมิวตูมิวดาชูกะเสียมาลีเนียวสโลชิดตุนดาวกูไล่ตัวดีหูอยู่ซาเลยชูกะเลยลูซูลูดามยาพันสีตัวเดียวเทมินเนตงยาจารุนตูมาลูเนียวเพียงยาวลาเลคาวันเมียววันตาจูจูจาเลยดีตรงนี้ดีๆไปทากันเลยสีธนาสาดิงจังเลยดีสาอันตามยาเพียงเลยสีกาลาโรดีตอนนี้ตอนนี้โมเนเมกาคลีมยาโกสาดิงดีๆคลีตัวอุกาตัวจีกิจะตัวเรนซาโกเลนยูนยูบยาอยู่เสียมาอีตัวเรนซาเรมาเสียมาเนเมปาลาเรลูพยาโมเนเมยินเอตัวเองเช็คเนี่ยเข้าตัวบีตระเรนซาโกเล่นอยู่จีเร่ทว่าค่ะตระเรนซาเรตุนทูเซนโตเอาป้าจอยาโกตุยาเลดีโมเนเมดีตระเรนซาก้าจอยาโกจีอยู่ลูกยามาจีปิดลูเชียงกงมิวตุนเสี่ยวชินีจาวตีลายาเร่มวยเมนมีดีลูกยามาจีปิดลูอีเตลงซาโกเสียชีเจนพิมิฮูเสียสามีไลเร่มวยเมนมีก้าจอยาเอียปีเตลูดีเชียงกงมิวปองตรีแลนด์เวนชิวงยาเร่โมเนเมดีมีเกณฑ์พากันด้วยกันเลซาเชมิฮูเร่ทวีจาวตุยเร่ตุยสูบวัลลาดียาวแคนซายาเร่ลูกยามาจีปีเตลูเย่ละเชจาวตูมารูมิดาดูเชียงเว่ยกวยเกยาเร่ชิคูโร่ลูกยามาจีโกมีเกณฑ์พากันอีโกซากันเลซาเชียบิรอมีทว่าจาวยานันดาวูขอยจางกลีมาทว่าคารอมีจาวပြောဆိုတယ်မြန်နန္ဒာကမိုးနမယ်ရဲ့အမှုရာကိုကြည့်၍ရှင့်ကိုတားလို့ရမယ်မထင်ပါဘူးဘာပဲလုပ်လို့တတိတော်ထားပါရှင်ကျမဘာအကူအညီပေးရမလဲလို့မေးမြန်းရမိုးနမယ်ကခေါင်းခါ၍ရှင်ဘာအကူအညီမှမပေးနိုင်ပါဘူးရှင်လုံနိုင်တာတခုကတော့ကျမအကျံစီတွေအောင်မြင်ပါစေလို့ဆုတောင်းပေးုံပါပဲလို့ပြောလိုက်လေသည်ထို့နောက်တွင်မိုးနမယ်ကတနေ့ကြော်နီးပါစတင်ခဲ့တဲ့စတင်ချောင်းလေးကိုခွဲခွာ၍ထွက်ခဲ့လေတော့သည်မိုးနမယ်သည်ရှန်ကုံမြို့သို့ရောက်တဲ့အခါဝင်တာမီယာဘက်တွင်တိုက်တလုံးကိုအိမ်တောင်ပတိပေါကများပါဝင်ငှားရမ်းနေထိုင်သည်သူမရဲ့အိမ်ရှင်မှာတချံကျော်တွင်နေထိုင်တဲ့အတော်ကြီးတဦးဖြစ်သည်ရှန်ကုံမြို့တွင်တွာလာရန်ဘေဘီအော့စတင်ဟုခေါ်တဲ့ကားငယ်လေးတစ်စီးကိုငှားရမ်းခဲ့တယ်သူမကပေါန်ဒရီလမ်းဘက်သို့တွားရောက်၍ဥပေတလူဆိုသူကိုစုံစမ်းလျာရှေးအောင်ပစ္စည်းရောင်းဝယ်တဲ့ဆိုင်ကိုဖွင့်လှစ်ထားကြောင်းသိရတယ်။မိုးနမယ်ကရှေးအောင်ပစ္စည်းဝါသနာအိုးတူကဲ့သို့ဟန်ဆောင်ကမကြာခဏတွားရောက်၍ကြီးရှုလေသည်။ဥပေတလူသည်မိုးနမယ်အားရှေးအောင်ပစ္စည်းဝါသနာပါတဲ့တထေးမလေးတယောက်ဟုထင်မြင်သည်။မိုးနမယ်ကဥပေတလူ၏ဘဝနောက်ကြောင်းကိုမတိမတာမေးမြန်းကြည့်လျာဥပေတလူကမိခင်နဲ့ဖခင်ကိုတက်ဖြတ်သွားသူဖြစ်ကြောင်းသိကြသွားသည်ဥပေတလူသည်သူ၏ဘဝနောက်ကြောင်းကိုမကြာခဏပြောပြလေရှိတယ်။မိုးနမယ်ကဥပေတလူရဲ့စကားများကိုနားထောင်၍သူ၏များစူပွက်လာသည်ဟုခံစားရသည်။တနေ့တစ်နေ့မိုးနမယ်ကရွှေတကုံဖျားပေါ်သို့တက်၍ဖျားဖူရာမှပြန်ဆင်းလာတဲ့အခါကံတော်ကြီးဆောင်းတိုင်းလမ်းလျှောက်ခဲ့တယ်။ကံတော်ကြီးတဏီယာတို့ရောက်တဲ့အခါလွမ်းဆွေးဝယ်ကောင်းတဲ့တရောတန်ကိုချားလိုက်ရသဖြင့်မိုးနမယ်ရဲ့မျက်လုံးများအယောင်တစ်ဖက်ဖက်တောက်ပါသွားသည်။သူမသည်တရောတန်ချားရာတစ်ပင်နောက်သို့ကမန်းကရန်ပြေးသွားပြီ။ဆရာဆရာဟုအော်ဟစ်ခေါ်ပါသည်။တစ်ပင်နောက်တွင်တရောထိုးနေသောရွာတွင်သူမနှင့်ခွဲခွာသားသည့်အယူကြီးကိုတွေ့ရလေ။မိုးနမယ်ကအယူကြီးကိုကြည့်၍မမျော်လင့်ပဲဆရာနဲ့တွေ့ရတာဝမ်းသာလိုက်တာဆရာရန်ကုန်မြို့ကိုရှောင်းနေတာကြာပြီလားလို့မေးမြန်သည်အချူကြီးကရှည်မော၍ကဘာကြီးကချင်းချင်းလေးဆိုတာရှုံးပြီမဟုတ်လားကျုပ်ကတော့မြမပြေနဲ့လှဲ့လှဲ့နေတဲ့သူဒီနေ့ရန်ကုန်မှာရှိရင်မနှက်ဖြန်မန်းလေးမှာရှိမယ်နေရာအတိတကျနေထိုင်နေခြင်းမရှိဘူးလို့ပြောတယ်မိုးနမယ်ကဆရာကျမနဲ့လိုက်ပြီးအေးအေးဆေးဆေးနေပါကျမတို့မတွေ့ရတာကြာလို့အေးအေးဆေးဆေးစကားပြောရအောင်လို့ပြောရအချူကြီးကခေါင်းခါ၍ဒါတော့တိခံမမုန်းနဲ့မယ်ကျုပ်ကံတော်ကြီးဆောင်ကိုရောက်နေတာဖ
ูดตัวเดียวเนี่ยเชิงทะลุกวยมันนั่นเพียงพักแกงก็พงยี่จังจะเจ้ามาอักเกย์จันทร์จะส่งลีลาวสีเลยจ้าเจ้าจูดตู้กูส่งเลยละทุกครั้งโมเดลเมดีอจูจีกูขอมียาตะเพียงอจูจีนับไปด้วยหัวถ่ายไล่เด้โมเดลเมก้าเสียก้าโมเดลเมเน่มาไล่ต่อเลยจม่าเสียเน่สขาเปียวเมลูซูก้าจูจีเน่สขาผ่องพวยเนดีการนอนที่จังด้วยพัดตัวพัดลาลูกตุ้มยาก้าจูจีเดียวเน่โชว์มอลลาบาร์เน่อเมียวตมีเดียวกูอันอ๋อแห่งเป็นจีชูเนดีโมเดลเมดีตู้เย่เสียเน่มาถุยราจ่าวิพัดเพียงจูจีเปียวเร่ปมเงาหน้าทองเฉมีเลยทุกจ้าเสียเน่มาถุยราจ่าลูปูมีน้ำทองยาจาบีถ้าเจ้าก็ไปหาที่ยอมลาเกงปูมีทั้งปูเปลี่ยวเปล่าบาลูต้องสดีมูนเมย์ต้องสมบูรณ์เจ้าชูจีก้าจะขนาดยาเส้นสาหัสอยู่ยี่เจ้าปีส่งเมย์เลือดถังก้าพี่บอกเกเรเป็นสมามยาวมูนเมย์สุดเลยเมงลีจังกูเปลี่ยวเปล่าไหมที่พี่เปียหาปูมีแต่นายเส้นเอ็ดเว่ปูมีลูกไม่ยินเลยไม่รู้ยาเลยลูเปลี่ยวเลยมูนเมย์ก้าเส้นสาหัสเช่นเสียปมเองก็เป็นสมามยาวมูนเนมิสุโรจมานเนมิเนสินตูเรโนจูจีก็ข้องยันยุ่ยส่งเมนเลทัตงก็ที่อุปมามิวซาดีเดียวหาโอชมุก้าวมนาจาวมิวกลีหาซีเบนตายาบีพิโอเชมุก้าวเนตนายเงาลงจาดีอุรุสุวาบีทีนันดีพิซีเบเมมิวซาเมโอชเดมิวลีการอจาดีอุรุก้าวมบีทีนันดีอัตวัตตุเตเรที่ผิดด้วยจริงๆชาวตุลาตามยาหามิวซาเมมาทูจาเร่ตะโกส่วนชิเมโลชงจีจาเร่ตอนนี้รอมิวซาเมเนอหลงเคเนลูกยงมาตังเงินหามิวซาเมสีมาซองกองตะคู่รอชิเมเทมีเล็บแบบเมียนเนที่ข้ามาจูตาเร่มิวซาเมหาตู้มาซองกองตะคู่ชิจองทบเบลเร่ที่ซองหาตู้เสียเอ่ตองวิโกปันเร่มวยยกเดียวเพลโลเปียวเร่โมเนเมดีอจูจีเอสกาจองมะลงปิวตาบีเฮ้จองเวมามวยเป็ดนี่เดอะซองหอลาอลันตจาเมียนเนอจูจีเปียวโดปอมเมียนดีตูมามีวาเมียเยอะผิดเปียนเนอะเนงเงซินตูดีอจูจีกะสะละยวยญูซาเยลูยงมาตังเงจินหาญูซาเมียเยลี้วะอซองโกตีตวาบีตะนี่รอลูลุบีอซองโกโคอยู่โบจูดาเดอซองโกลั่วเลกูกูเนโคอยู่โลเมียเดอคาหลู่ยงมาหาพี่เอ็งแม่แม่กูตั๋วบีคงช่อชอบแต่เน่မျိုးသားเมหาพี่เอ็งกูปงกันโบเปลี่ยนเส้นนี่เด้မျိုးသားเมอุชุบเดမျိုးหาอลนซีเวนตายาบีชาติอูรุก้าวมนเน่ตั่วต้ายตู่บีดาริก็เลยမျိုးသားเมกูตบอจาနေบีโลမဟုတ်မမှန်တတင်းစကားရှောက်တင်လိုက်တယ်ဘင်းဆိုတဲ့လူတွေဟာသူတို့အာနာလက်လွတ်ဆုံးရှုံးရမှာအကြောက်ဆုံးတတော်ဝါလေးဆိုတော့မားတီမန်ဒီမခွဲကြတော့ပဲမျိုးသားမင်းကိုခေါ်ပြီးအထူးအာဏာတွေကိုရုပ်သိမ်းလိုက်တယ်။ပြီးတော့လူယုံမာကိုမျိုးသားခံလိုက်တယ်။လူယုံမာမျိုးသားဖြစ်လာတဲ့နှစ်မှာပဲဂျာတီဥရူတွေဆိုပါပြီးစိုက်ပျိုးရေးမအောင်မြင်လို့တစ်မျိုးလုံးစုညံပွက်သွားတယ်။ဒီတော့လူယုံမာဟာသူ့စီမှာမျိုးသားမင်းရဲ့အဆောင်မရှိလို့ဆိုတာသဘောပေါက်သွားတယ်။ဒါကြောင့်ဂျာတူအာဏာမရှိလို့မျိုးပြင်မှာဆင်းရဲပင်ပန်းစွာနေထိုင်ရတဲ့မျိုးသားမင်းကိုတွေ့တွေ့တယ်။ပြီးတော့ပရိရဲ့ဆင်ပြီးတော်ရဲကိုခေါ်သွားတယ်။တောင်ဝေးမှာနဂါးရုပ်လက်ကင်ပါတဲ့အဆောင်ကိုနှိမ့်ဆက်ညံပန်းပြီးတောင်းတယ်။မျိုးသားမင်းကဘလို့မှထုံပေးတဲ့အတွက်မျိုးသားမင်းကိုတက်ဖြတ်လိုက်တယ်လို့ပြောတယ်။မိုးနံမဲကအချူကြီးပြောတဲ့ပုံမြင်နဲ့သူမတို့မိသားစုဘဝအတော်ပင်ဆင်တူနေတဲ့ဖြင့်တအံ့တောဖြစ်မိသည်။အချူကြီးကဆက်လက်၍မျိုးသားမင်းကိုတက်ဖြတ်နေတာကိုချင်းခုတ်သမားတယောက်ကမြင်လို့မျိုးသားကတော်ကိုတွားပြောတယ်။ကြည်တော်မှမျိုးသားကတော်ဟာအချောင်းဆောင်တီးပြီးလာသားရွယ်ကလေးငယ်ကိုခေါ်ပြီးအိမ်ကချွတ်ပြေးခဲ့ရတယ်။မျိုးသားကတော်ဟာကလေးငယ်ကိုရင်မှာပိုက်ပြီးတရုတ်ပြည်အနက်ပြေးခဲ့ရတယ်။နောက်ဆုံးတော့ရွာကလေးတူအားရောက်မှကလေးကရေစာလို့ရေသွားရှာရင်းကလေးကိုရွာကလင်မယားနှစ်ယောက်ကတွေ့ပြီးမွေးစားဖို့ခေါ်သွားတယ်။ဒါကိုမျိုးသားကတော်ကတည်သွားတဲ့အခါသူ့မှာရှန်သူပက်လေဝိုင်းနေချိန်မှာကလေးကသူ့စီမှာရှိနေရင်အန္တရာယ်များတဲ့အတွက်ကလေးကိုရွာထဲမှာပဲထားပြီးထွက်သွားရတယ်။မိုးနမဲသည်သူမရဲ့ငယ်စဉ်ဘဝနဲ့ပုံမိုးဆင်တူလာတဲ့ဖြင့်အံ့ဩရပြန်သည်။အချူကြီးကဆက်လက်၍မျိုးသားသမီးကိုမိုးနမဲလို့အမည်ပေးခဲ့တယ်။
โมนั่นแม้เอวยยาวดอมิวซากระโดดเลยไล่เตะเมงกลีกาตะเซนตุมาบัวหนาวจังโกตีเขยาเลยตีเฉยมามิวซากระโดดก็ไม่เหมือนเลยแม้อเซ่ชื่อเดะตะตวาตะมิวไก่ขันยาโลตีซ้องตวาเกเรโลเปียวเปียนยาโมนั่นแม้ดีမျက်လုံးအဝိုင်းသားဖြစ်သွားပြီးအံ့ဩစရာပဲလို့အထိတ်တလန့်ရှည်ရွက်လိုက်တယ်မိုးနမယ်ကသူမဘဝနောက်ချောင်းဆောင်ကိုတည်တဲ့အခါလူယုံမာကိုကလစားချေဖို့ဆုံးဖြတ်ပြီးရွာကထွက်ခဲ့တယ်လူယုံမာအုပ်ချုပ်တဲ့မြို့ကိုရောက်တော့လူယုံမာဟာရှင်းဟောင်းပစ္စည်းတွေအတော်ဝါဒနာပါတဲ့အတွက်မကြာခဏလူတွေကိုဖိတ်ပြီးသူ့မှာရှိတဲ့ရှင်းဟောင်းပစ္စည်းတွေပြသလိမ့်ရှိကြောင်းသိရတယ်မိုးနမယ်ဟာမြို့သားမင်းရဲ့တလားတစ်ကြိမ်ကျင်ပါတဲ့ရှင်းအောင်ပစ္စည်းပြပွဲကိုတွားကြည့်ပြီးမြို့သားကြီးနဲ့ရင်းနှီးအောင်ကြိုးစားခဲ့တယ်။ဒီလိုနဲ့မိုးနမယ်ဟာလူယုံမာမြို့သားနဲ့တဖြည်းဖြည်းရင်းနှီးလာခဲ့တယ်။တနေ့တော့မိုးနမယ်လေးဟာမြို့သားမင်းကိုအပီးတုတ်တင်မဲ့နီလန်းကိုတွေ့တော်မိလိုက်တယ်လို့ပြောရ။မိုးနမယ်သည်အယူကြီးစကားကိုနားထောင်၍စိတ်ဝင်စားစွာဖြင့်မျက်လုံးများအယောင်တစ်ဖြတ်ဖြတ်တောက်လာတယ်။အယူကြီးကမိုးနမယ်ဟာချင်းမင်းဆက်လက်ထက်ကအလွန်ရှိကြတဲ့ကြပြလေးတစ်ပုဒ်ကိုသူ့မကိုယ်ပေါ်မှာရှည်ထိုးထားကြအောင်ပြောတယ်။လူယုံမာမျိုးသားဟာသူ့ကိုပြဖို့ပြောတယ်။ဒီတော့မိုးနမယ်ကမျိုးသားမင်းနဲ့နှစ်ကိုယ်ကြားပြခြင်းကြောင့်သူ့မရဲ့လှေဝတ်အပ်တဲ့ခန္ဓာကိုယ်ကကြပြနဲ့ပတ်သက်ပြီးဘသူကိုမှမပြောဖို့မှာကြခဲ့တယ်။မျိုးသားမင်းကိုအပီးတိုင်တုံ့ပြန်ဖို့ဆုံးဖြတ်တဲ့နေ့မှာမျိုးသားမင်းဟာသူ့ရဲ့အကြီးအကျယ်ဆုံးရှင်းအောင်ပစ္စည်းပြတာတဲ့နေပဲသူ့ရဲ့ပြပွဲကိုရှင်းအောင်ပစ္စည်းဝါဒနာအိုးတွေအတော်လာကြတယ်။မျိုးသားမင်းဟာသူ့ရဲ့အိုးရင်ထဲမှာရှင်းအောင်ပစ္စည်းတွေကိုပြတာထားတယ်။အဲ့ဒီနေ့မှာမိုးနမယ်ဟာအနှက်ရောင်ထီကိုဆောင်းပြီးလာတယ်။အဲ့ဒီအချိန်မှာပဲအဝါရောင်အစိမ့်ရောင်အနီးအပြာရောင်ထီဆောင်းထားတဲ့မိမချော့လေးတွေလည်းရောက်လာတယ်။ရှင်းအောင်ပစ္စည်းပြပွဲကိုလာရောက်ကြည့်ကြည့်ရတဲ့အနေနဲ့အရရက်ကမင်းပြိတ္တတွေဟာရှောင်းထုံတီးဆောင်ထားတဲ့မင်းမချော်လေး၅ယောက်ကိုတက်အန်တောကြည့်ရှုကြတယ်။တကယ်တော့ဒါဟာညံများတဲ့မိုးနမယ်ရဲ့အကြံအစီပဲ။မျိုးသားမင်းကိုလှုပ်ပြန်တက်ဖြတ်ပြီးရင်ခုံတမာလေးရုံကလူတွေလှူတက်မှုကိုစုံစမ်းတဲ့အခါမင်းမချော်လေးတွေကြောင့်ပိုရှုပ်ရှွေးတော့အောင်လှုပ်လိုက်တဲ့သဘောပဲ။ဒီလိုနဲ့မျိုးသားမင်းရဲ့ပြပွဲပြီးတဲ့အချိန်မှာမျိုးသားရဲ့ဆန်နန်းတော်ကြီးရဲ့အနောက်မှာနှစ်ကိုချင်းတွေ့ဆုံခဲ့တယ်။မင်းကလေးဟာမျိုးသားမင်းကိုအခန်းတကားတွေအလုံးပိတ်ခိုင်းပြီးသူ့ရဲ့ဝတ်စုံကိုတလွာချင်းလှက်ပြခဲ့တယ်။နောက်ဆုံးမိုးနမယ်ရဲ့လက်မောင်းပေါ်မှာဘာကပြာမှမတွေ့ရတဲ့အတွက်မျိုးသားမင်းကတက်အန်တောဖြစ်နေတော့မိုးနမယ်ကလှေ့ဝတ်ပြီးယူဆောင်လာတဲ့တတိုကလေးနဲ့မျိုးသားမင်းကိုတိုက်ခိုက်တယ်။သူမဟာအာနာကိုမတရားတိမ့်ပိုက်ခဲ့တဲ့မျိုးသားမင်းရဲ့သမီးတော်ဆိုတာလဲပြောပြပြီးစံအိမ်တော်တွေကချွတ်ပြေခဲ့တယ်။နောက်ပိုင်းမှာခုံသမားတွေရောကလူတွေဟာမျိုးသားမင်းအသက်ခံရမှုကိုစုံစမ်းတဲ့အခါထီးဆောင်တဲ့မင်းကလေးတွေကြောင့်လန်လွယ်ပြီးမိုးနမယ်စီကိုရှောင်မလာနိုင်ခဲ့ဘူး။တကယ်တော့မိုးနမယ်ဟာအနီးအနားမျိုးမှာရှိတဲ့ချော်မော်လာပါတဲ့ပြည့်စစာမင်းကလေးတွေကိုအခါချင်းငွေပေးပြီးချောင်းဆောင်ထီးကိုစီနဲ့ရှင်းအောင်ပစ္စည်းပြပွဲကိုတက်ရောက်စေတာဖြစ်တယ်လို့ပြောရင်အယူကြီးသည်သူ၏စကားကိုရက်၍လွယ်အိတ်ထဲရှိရေဘူးကိုထုတ်ကားရေကိုတုံကုန်တောက်တယ်။မိုးနမယ်ကအယူကြီးစကားကိုလွန်စွာစိတ်ဝင်စားတဲ့ဖြင့်နောက်ဆုံးမှာမိုးနမယ်ဘာဖြစ်သွားသလဲ။သူ့ကိုဖမ်းမိမသွားဘူးလားလို့မေးမြန်းတယ်။အယူကြီးကခုံတမာရုံကအမှုတန်းတွေဟာမျိုးသားမင်းရဲ့အမှုကိုအပူတပင်းလိုက်လံစုံစမ်းကြတယ်။မိုးနမယ်ကိုလည်းရှာဖွေတယ်။ချီဆောင်ထားတဲ့မင်းကလေးတွေကိုလိုက်စုံစမ်းတော့သူတို့ဟာဘာမှမသိပဲမိုးနမယ်ကအခါချင်းငွေပေးလို့ရှင်းအောင်ပစ္စည်းပြပွဲကိုတက်ရောက်တယ်လို့သိရတယ်။ဒီချိန်မှာမိုးနမယ်ကဘာကိုမှရှောင်မပြေပဲမျိုးသားမင်းရဲ့အနီးဆုံးနေရာမှာရှိခဲ့တယ်လို့ပြောရ။မိုးနမယ်ကတအံ့တော်ဖြင့်ဘလို့အနီးဆုံးနေရာလဲလို့အမောတကောမိလိုက်တယ်။အချူကြီးကဆက်လက်၍သူမဟာမျိုးသားမင်းဆက်အိမ်တော်ရှိမှဆင်းရဲနှံပါတဲ့မင်းကလေးတယောက်လိုဝတ်စားပြီးပေါက်စီရောင်တဲ့အလုပ်ကိုလုပ်ကင်ခဲ့တယ်။ခုံတမာရီရုံကအမှုတန်းတွေဟာမင်းကလေးရဲ့ဆိုင်မှာနေ့စဉ်ပေါက်စီဝတ်စားပြီးမျိုးသားမင်းရဲ့အမှုကိုစုံစမ်းခဲ့တယ်။နောက်ဆုံးမှာတရခန့်ကိုမဖမ်းနိုင်တဲ့အတွက်လက်လျှော့ခဲ့ရတယ်လို့ပြောရ။မိုးနမယ်ကလွန်စွာအံ့ဩဟန်ဖြင့်မိုးနမယ်ဆိုတဲ့မင်းကလေးဟာအတော်အနေများတဲ့အလုပ်ကိုလှုပ်တာပဲနော်
မျိုးသားကိုတတ်ပြီးအဝေးကိုမပြေးပဲဆန့်အိမ်တော်ရှေ့မှာပေါက်စီရောက်နေတယ်လို့ပြောရအယူကြီးကရှီမော၍မင်းကိုငါတင်ပေးခဲ့ဖို့တဲ့စကားရှိတယ်အနည်းဆုံးဟာအဝေးဆုံးဖြစ်နေတတ်တယ်ဆိုတာမေ့နေပြီလားတကယ်တော့အနည်းဆုံးနေရာဟာအလုံးချုံဆုံးပါပဲလို့ပြောလိုက်လေတော့တယ်ထူခိုင်းပါပဲအယူကြီးနဲ့ချင်းဆိုထားတဲ့ဖိုးသူတော်လူဝါကြီးသည်ချီးစီကိုတနောင်တောင်ထူ၍အနီးသို့ရောက်လာသည်ဖိုးသူတော်ကြီးကချုပ်ရောက်နေတာကြာပြီဗျကံတော်ကြီးထဲမှာမျက်စီလည်နေလို့ဟုပြောသည်အယူကြီးကဖိုးသူတော်မျက်စီလည်လေစံပူရလေပဲဘာမှပြောမနေနဲ့လို့ဆိုကမိုးနှမ်းမဲ့ဘက်သို့လဲ၍လွှဲအိတ်ထဲကြီးတထောင်သာသာရှိတဲ့တန်တစ်တာလေးတစ်လုံးကိုထုတ်ပေးသည်ပြီးနောက်မိုးနမယ်ညီဟာတစုံတယောက်ကိုရှာဖွေနေရလို့ငါထင်တယ်အဲ့ဒီရှာဖွေမှုကြီးမှာအန်နီရီတွေလည်းပက်လဲဝိုင်းနေလိမ့်မယ်ဘာပဲဖြစ်ဖြစ်ငါတပီဖြစ်နေတော့ကိုကိုကိုကာဝယ်နိုင်ဖို့အကူအညီပေးရမှာပဲအဲ့ဒီထဲမှာလူသက်လက်နက်လေးတစ်ခုရှိတယ်ဒီလက်နက်ကလေးကိုအန်နီရီနဲ့ရင်ဆိုင်ရတဲ့အခါအသုံးပြုပါဒီလက်နက်ဟာတရုတ်ပြည်ဘက်မှာအသုံးများတယ်လို့ဆိုတာအနေရောင်တန်တစ်တာလေးတစ်လုံးကိုလက်ဆောင်ပေးသည်ထို့နောက်တွင်အယူကြီးနဲ့ဖိုးတော်တို့ကြီးသည်မိုးနှမ်းမယ်နဲ့လမ်းခွဲထွက်ခွာခဲ့သည်မိုးနှမ်းမယ်ကသူ့ရဲ့ဆရာနဲ့လမ်းခွဲထွက်ခဲ့ပြီးနောက်အယူကြီးပြောခဲ့တဲ့ပုံမြင်ကိုသာတလန်းလုံးကြားရောက်နေမိသည်အယူကြီးပုံမြင်သည်လွန်ခဲ့တဲ့နှစ်ပေါင်းရာချီကြာခဲ့တဲ့အဖြစ်ပြက်ဟုဆိုတော့လဲသူ့ဤလက်ရှိဘဝနဲ့လွန်စွာဆင်တူလာသည်တောင်ဝေးတွင်မွေပတ်ထားတဲ့အဆောင်ကိုရှာဖွေခြင်း၌ပင်ဆင်တူသည်ပုံမြင်တည်းမှမိုးနှမ်းမယ်သည်သူ့ဤကျန်သူမျိုးစားကြီးကိုပရိယေဆင်၍အနိုင်ယူခဲ့သည်ထို့အတူသူမသည်လည်းလူယုံမာကြီးပေတလူကိုပုံမြင်တဲ့ကနေတိုင်းကလစားချင်ပြီးတိုက်ခိုက်နိုင်မည်ဟုယုံကြည်တယ်ထို့နောက်တွင်အယူကြီးပုံမြင်ကိုလေးနက်စွာစဉ်းစားဆင်ခြင်၍ပုံမြင်တဲ့ရှိကလစားချင်သည်များကိုအတူယူပြီးလူယုံမာကြီးပေတလူကိုအနိုင်ယူရန်ဆုံးဖြတ်လိုက်သည်ပီတလူသည်ပေါင်တရီလမ်းရှိသူ့ဤခြံကြီးထဲတွင်လာမဲအပတ်စနေနေ့တွင်ရှီယောင်းပစ္စည်းလီလံပွဲတစ်ခုကိုကြီးကြေခမ်းနားစွာပြုလုပ်မည်ဖြစ်ကြောင်းသိရသည်လူယုံမာကြီးကိုကလစားချေတိုက်ခိုက်ရန်ဆုံးဖြတ်လိုက်သည်ပုံမြင်တဲ့ရှိမိုးနမယ်ဆိုတဲ့မိမပြိုလေးသည်ရှန်သူမျိုးသားကြီးကိုကလစားချေသောနေ့တွင်ရှောင်းဆုံထီးဆောင်းထားတဲ့မိမပြိုများဖြင့်ပရိယေဆင်ခဲ့သည်သူမသည်ထိုနေ့တွင်အသုံးပြုရန်စဉ်းစားမိတယ်။ထို့ကြောင့်မိမချောလေးလျောက်ကိုရှာဖွေရန်စဉ်းစားသည်။မိမချောလေးများကိုမြည်တိနေရာတွင်ရှာဖွေတွေ့ရှိနိုင်မည်နည်းအငိမ်ပွဲဆက်ပွဲတွင်မိမချောများကိုရှာဖွေတွေ့နိုင်တော်လေ။ထိုနေရာများတွင်လူသိမခံလိုခြင်းရုပ်ရည်ချော်မော၍အဆင်သန့်ရှိတဲ့မိမပြိုများကိုမရနိုင်ခြင်းတို့ကြောင့်အခက်ကြုံနေသည်။ထိုခိုင်းမှာပင်သူမငားရမ်းထားတဲ့ကား၏ဒရိုင်ဘာကအမားလေးကိုကြည့်ရတာပြင်းနေပုံရတယ်ဂျက်စတင်ကောလိမ့်မှာပျော်ဝဲဆင်ဝဲရှိတယ်အဲ့ဒီကိုတွားကြည့်ပါလားလို့ပြောတယ်ထို့အခါမိုးနှမ်းမယ်ကစိတ်ဝင်စားစားဖြင့်အဲ့ဒီမှာကပွဲတွေပါလေရှိသလားလို့မေးမြန်းတယ်ထို့အခါဒရိုင်ဘာကခေါင်းညွှန်း၍ရှိတာပေါ့အမားလေးရေကျွန်တော်အရင်တုန်းကမောင်းတဲ့ကားကကောလိမ့်ကျောင်းသူတွေကိုအချို့ပို့လှုပ်ပေးရတယ်Justin College ရှိကမြေခွက်လက်ကြီးမှာဈေးရောင်းပွဲအငိမ်ပွဲဆက်ပွဲတွေလုပ်ကြတာအမရဲ့ပျော်ဖို့တိတ်ကောင်းတာပဲကျောင်းသူတွေကိုယ်တိုင်တချင်းဆိုကြတယ်လို့ပြောတယ်မိုးနဲ့မယ်သည် Driver ရဲ့စကားကိုသဘောကျပြီး Justin College ရှိမောင်မယ်တစ်လင်ကျိုးစီပွဲသို့ညနေဆောင်အချိန်တွင်ထွားရောက်ကြည့်ရှုသည်ထိုအခါချော်မော်လာပါတဲ့ College ကျောင်းသူများကိုတတိပြုမိသည် College ကျောင်းသူများကိုစီယုံ၍သူမရဲ့အစီအစီတွင်ထဲ့သွင်းအသုံးပြုရန်စဉ်းစားသည်ထို့ကြောင့်မွင်းကားဆိုင်တစ်ဆိုင်တွင်စားတောက်နေတဲ့ချော်မော်လာပါတဲ့ကျောင်းသူကလေးတယောက်ကိုမိတ်ဖွဲ၍စီရင်နေအမကပေါင်တီလမ်းမှာရှိတဲ့ရှီယောင်းပစ္စည်းဆိုင်ကပါလာမယ့်စနေနေ့မှာအမတို့ဆိုင်ကရှီယောင်းပစ္စည်းတွေလေလံပွဲလုပ်ပြီးအကြီးအကျယ်ရောင်းချဖို့အစီအစဉ်ရှိတယ်အဲ့ဒီပွဲကိုမြန်မာလူမျိုးရှီယောင်းပစ္စည်းဝါသနာအိုးတွေနဲ့ပြင်သစ်အင်္ဂလိပ်စတဲ့နိုင်ငံတွေကအများကြီးလာမယ်ကြည့်တော့အမတို့ကရှေးအောင်ပစ္စည်းလေးလံပွဲကိုထူးထူးဆန်းဆန်းလေးဖြစ်အောင်လုပ်ချင်တယ်။ဒါကြောင့်ညီမလေးကိုအခုကြီးတောင်းရတာပဲလို့ပြောရ။တွက်လက်ချက်ချတဲ့ချောင်းသူလေးကကျမကဘလို့ကူညီရမှာလဲ။မိုးနံမဲကပြုံး၍ရှေးအောင်ပစ္စည်းလေးလံပွဲကိုဖောင်တရီလန်းကခြံကြီးထဲမှာလှုပ်မှာဆိုတော့ညီမလေးပါဝင်ချော်မော်လာပါတဲ့မိန်းကလေးလျောက်ဟာ
จังซงที่กู้ซีซองบีเชียงเปียซีลีลันเบโกลายามะลีลันเบโกลาเลตูรีเนสกาเปียวเซียมโลเบจังซงซีกู้ซีเนชอกอองลาบีคณะถ่ายบีเปลี่ยนจายองเมลีลันเบมาเวพูชีเนเวซาริอาลองอมากะบีเมညီမလေးတို့တောင်းဝင်ကလီလံပွဲမှာဘသူနဲ့မှစကားမပြောရဘူး။တူဦးနဲ့တူဦးလည်းနှုတ်မဆက်ရဘူး။ကျက်ထလုံးကိုစီငါပြီးလာရမယ်။အဲ့ဒီအတွက်ညီမလေးတို့ကိုအခါချင်းငွေအနေနဲ့တစ်ယောက်ကိုငွေ50ပေးမယ်လို့ပြောလေရ။ကောလိပ်ကျောင်းသူများသည်မျက်နှာဝင်ငနေဖြစ်သွားပြီးငွေ50ရမယ်ဆိုရင်တော့တိတ်လောက်တာပေါ့။အမားလိုချင်တဲ့မိန်းကလေးတွေကိုကျမထက်ရှာပေးမယ်လို့အားထက်တရောပြောလေ။ထို့နောက်တွင်မူမိုးနမယ်က၃ရက်အကြာတွင်ရှန်ကုန်မြို့တွင်ရှိ BNR ကဖေးဆိုင်တွင်ပြန်လည်တွေ့ဆုံရန်ချိန်ဆလိုက်သည်။ရှိုးကုမ္ပဏီသို့သွားကချောင်းဆောင်ထီးငါးလက်ကိုဝယ်ယူသည်။ပြီးနောက်ချီးများနှင့်အရေးတွေးတူညီတဲ့အနီရောင်အဝါရောင်အပြာရောင်စတဲ့ပိတ်စာများကိုဝယ်ယူသည်။၃ရက်ခန့်ကြာတဲ့အခါကောလိပ်ကျောင်းသူလေးဦးသည် BNR ကဖေးတိုက်တွင်တွေ့ဆုံကြလေသည်။ကျောင်းသူများသည်အဆောင်တွင်နေထိုင်သူများဖြစ်ပြီးတဦးလျင်ငွေ50စီရမည်ဆို၍စိတ်အားတက်ကြွနေကြသည်။မိုးနမယ်သည်လေလံတွဲတွင်လှုပ်ကြိုက်မဲ့စီကံများကိုတိတ်ချစွာပြောဆို၍ကျောင်းဆောင်တီးများနှင့်ပိတ်ဆာများကိုပေးရလိုက်သည်။သူများတို့အတွက်အခချင်းငွေဖြင့်တဦးလျင်ငွေ50ကျပ်စီပေးအပ်လျာတက္ကသိုလ်ကျောင်းသူများသည်ပျော်ရွှင်စွာဖြင့်ပြန်သွားလျော်သည်။ဤသို့ဖြင့်လူရုံးမာကြီးပေတလူကိုကလစားချေတိုက်ခိုက်ရန်ရှံများသည်တဖြည်းဖြည်းနေကလာသည်မိုးနမေကထိုရံများတွင်ဥပေတလူလွန်စွာလိုချင်တဲ့ကုန်းမောင်ခဲမင်းသမီးတပါးရဲ့ချေးမုံကိုပြမယ်လို့ဆိုထားတယ်ဥပေတလူသည်မိုးနမေရဲ့ချေးမုံကိုလွန်စွာစိတ်ဝင်စားနေတယ်မိုးနမေကထိုရံများအတွင်တည်လွန်ပြီးသောသူမရဲ့မိခင်နဲ့ဖခင်တို့ကိုတန်းတား၍၎င်းတို့ကိုစားဥပေတလူကိုကလစားချေတိုက်ခိုက်မယ်လို့ကတိပြုသည်လူရုံးမာကြီးကသူ၏ဖခင်ကိုရရက်ဆက်ဆက်တပ်ဖြတ်ခဲ့တယ်မိခင်နဲ့ကလေးကိုလည်းကျူပင်ခုတ်ကျူငုပ်ပါမကြံအောင်လိုက်လံတိုက်ခိုက်ခဲ့တယ်လူရုံးမာကြီးရဲ့ပြောကားကြောင့်သူမသည်မိခင်နဲ့ဖခင်ရင်းကိုပင်မမြင်ဖူးခဲ့ပေယခုတော့မမြင်ရတဲ့မိခင်နဲ့ဖခင်အတွက်သူမကလစားချေရပြီတော်မူ